ကူမီတာအိမ်မက်ရှိရင်ရိမှန်းချက်ရှိကြတယ်။ဒါပေမဲ့ရုံချင်မှုအပြည့်အဝပါတဲ့စိတ်ဓာတ်နဲ့အိမ်မက်မရှာကြရင်ဘယ်လိုလုပ်ပြီးပန်းတယ်အောင်ရောက်နိုင်မလဲ။ We Hand Made Reality အစီအစဉ်မှာ North Carolina Scammy Limited အများပိုင်းနဲ့ပူးပေါင်းပြီးပထမဆုံးအချိန်မြန်မာပြည်ရဲ့ Net Mini ကိုရှာဖွေခြင်း။ဘယ်သူနဲ့မှမတူညီတဲ့မြန်မာနိုင်ငံရဲ့ပထမဆုံးအချိန်လင်းရင်ပဲရွေးချယ်ပွဲဟာမြန်မာပြည်ရဲ့ရှုံးမြင့်တရားသမိုင်းမှာအမြင့်ဆုံးစုချင်းတွေအချက်350ကိုစုကူးနိုင်မှုအတွက်ညောင်များစွာသောတာဝန်ကိုလုံးဝထက်ကျော်သွားမှာဖြစ်ပါတယ်။